ီနိုင်ငံရေးနဲ့တန်တမာရဲ့အရာမှာအဖက်ဖက်ကရှုံးနေနေတဲ့စစ်ကောင်စီဟာနိုင်ငံခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုလွတ်ပေးပြီးအပေးယူလုပ်ကတွိတ်ဆွန်ဆွေးနွေးမှုမျိုးတွေကိုလှုပ်ဆောင်လာနိုင်တယ်လို့ KNU ကတော်လှန်ရေးအင်အားစုတွေနဲ့ PD တွေကိုတတိပေးပြောဆိုလိုက်ပါတယ်။တတိယအပြည့်စုံကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။ပြင်းထန်တဲ့ကရင်မျိုးသားစီယုံကင်ယူပြောရဲဆိုခွင့်ရှိသူဘသူစောတော်နီကပြည်သူလူထုစီကိုပြောကြားတဲ့တည်င်းစကားရုပ်တံချေမှာအခုလိုထည့်သွင်းပြောဆိုကြတာဖြစ်ပါတယ်။ဒီနေ့ဒီကာလမှာစစ်ကောင်စီဟာအင်မတန်မှပဲနိုင်ငံရေးအရာရောစစ်ရေးအရာရောစောက်တီရာမရတဲ့အနေအထားမျိုးကိုကြုံတွေ့နေရပြီဖြစ်ပါတယ်။အဲဒါကြောင့်မလို့စစ်ကောင်စီဘက်ကလှုပ်ရုပ်လှုပ်စီရင်တိုင်းမကြခဏပဲမဲပြပစိုးကိုပြန်ဝတ်လစ်ရှိတဲ့အလေးအထမျိုးတိုင်းပဲမယိုးနိုင်တဲ့ဖြစ်စဉ်တွေကိုပြန်လှုပ်တော့မှာဖြစ်ပါတယ်အထူးသဖြင့်ပြည်သူလူထုဝေဝါးသွားစေနိုင်တဲ့ဟာတွေကိုတော့လှုပ်ဆောင်တော့မှာဖြစ်ပါတယ်တင်းချက်အနေနဲ့မတရားဖန်ဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုတယောက်စားနှစ်ယောက်စားအဖြစ်ပြန်ပြီးတော့လှုပ်ပြတာမျိုးနောက်ပြီးတော့အင်မတန်ထင်ရှားကြော်ကြားတဲ့နိုင်ငံရေးခေါင်းဆောင်တယောက်ကိုလှုပ်ပေးပြီးတော့ပြည်သူလူထုဝေဝါးစေနိုင်တဲ့သူတို့နဲ့ဆွေးနွေးမှုမျိုးအပေးအယူလုပ်တာမျိုးကိုလှုပ်လာနိုင်ပါတယ်ဒီဟာတွေကိုလည်းခရူဆိုင်စောက်ကြည့်ဖို့လိုပါတယ်ဇာပြင်းစစ်ကောင်စီဟာလက်ရှိကောင်းဆောင်နေရမှာတခြားလူတယောက်နဲ့အစားချုပ်ပြီးဟန်ပြပြောင်းလဲလှုပ်ဆောင်လာနိုင်တဲ့အနေအထားမျိုးတွေကိုလည်းတွေ့မြင်နေရတယ်လို့ KNU ကဆိုပါတယ်အဲ့ဒီလိုအခြေအနေမျိုးတွေဖြစ်လာခဲ့ရင်သူမနေကြပဲအာနာရှင်စနစ်ကျဆုံးသွားတဲ့အချိန်ဆက်လက်တိုက်ပွဲဝင်ကြဖို့ဘသူစောတော်နေရာတိုက်တွန်းထားပါတယ်အဲ့ဒီလိုဖြစ်ခဲ့သည်ရှိတော့ကျွန်တော်တို့လက်ရှိတိုက်ပွဲဝင်နေတဲ့တော်လိုင်းရင်အားစုအားလုံးနဲ့ပြည်သူလူထုတရားလုံးကလည်းလုံးဝတွေးယူမနေပဲဒီစစ်အာဏာရှင်စနစ်ကိုပြောက်ကျရေးအတွက်ကျွန်တော်တို့တစိုက်မမဆက်လက်လှုပ်ဆောင်သွားဖို့တော့လိုပါတယ်လို့ကျွန်တော်တို့တိုက်တွန်းလိုပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီလိုရိုက်ခတဲ့အခါမှာမျက်နှာစာအသီးသီးမှရှိတဲ့နိုင်ငံရေးတိုက်ပွဲတွေမျက်နှာစာအသီးသီးမှရှိတဲ့တန်တမာရေးတိုက်ပွဲတွေနောက်ပြီးတော့စီးပွားရေးပိတ်ဆို့မှုတွေနောက်ပြီးတော့ပြည်သူလူထုတစ်ရက်လုံးပါဝင်တဲ့လူထုတိုက်ပွဲတွေကိုလည်းကျွန်တော်တို့ဖော်ဆောင်တော့မှာဖြစ်ပါတယ်။အဲဒါကြောင့်မလို့ဒီနေရာနဲ့မှာစလင်းပြီးတော့ကျွန်တော်ဆက်ပြီးပြောချင်တာကတော့အပြည့်ဆိုင်ရာအတိုင်းဝန်းကိုလည်းကျွန်တော်တိုက်တွန်းလိုပါတယ်။ဒီနေ့ဒီအချိန်ကာလမှာစစ်ကောင်စီကအဖက်ဖက်မှာယိုယွင်းပြက်စီးပြီးတော့ဘေးကျန်တဲ့ကြရောက်နေတဲ့အနေအထားမျိုးကိုရောက်ရှိနေပါပြီ။စင်နာတင်ပြတဲ့နောက် NCA ကိုအခြေခံပြီးလှုပ်ဆောင်နေတဲ့တွေးဆောင်ဆွေးနွေးမှုတွေလည်းရကြံကြွားတယ်လို့နိုင်ငံအနှံ့အပြားမှလည်းတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။အာဏာသိမ်းခါစဆိုရင်အပြည်ဆိုင်ရာတိုင်းရင်းဝန်နေရတဲ့ကျွန်တော်တို့ကိုဘယ်လိုပြောလဲဆိုရင်ကျွန်တော်တို့ဟာအင်မတန်မိုက်မဲလှပြီးဟိုတိုက်နိုင်ရန်ကိုခေါင်းလိုက်ဝင်တိုက်တဲ့သူတွေတူပါတယ်လို့တန်းရှင်ပြောလို့ရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့တော်လန်ရေးအထူးသဖြင့်ဆက်အာဏာသိမ်းပြီးတစ်နှစ်ကျော်လာတဲ့အခါမှာဒါတွေကလုံးဝမဟုတ်မှန်ကြောင်းဆိုတာကျွန်တော်တို့တက်တည်ပြလို့ရပါပြီကျွန်တော်တို့ရှိနေတဲ့တော်လန်ရင်အားစုတွေဟာအခက်အခဲအကြက်တဲတွေဂျားတဲကနေပဲကျွန်တော်တို့တဖြည်းဖြည်းတဖြည်းဖြည်းလက်တွဲလာပြီးတော့တရွေ့ရွေ့ချင်းတရွေ့ရွင်ချီတက်လာပြီးနေရာအသီးသီးမှာကျွန်တော်တို့အောင်ပွဲတွေဆင်နိုင်ပြီးတော့ဒီကနေ့ဟာဆိုလို့ရှိရင်အပြည့်ပြဆိုင်ရာအတိုင်းဝိုင်းကိုကျွန်တော်တို့ကအနိုင်ရပြီးဆိုတာနေရာတော်တော်များကိုလက်တွေ့ပြလို့ရနေပါပြီအဲ့ဒါကြောင့်မလို့အပြည့်ပြဆိုင်ရာအတိုင်းဝိုင်းကိုကျွန်တော်ပြောချင်တာကတော့ဒီနေ့ဒီအချိန်မှာပြည်ပဆိုင်ရာအနေနဲ့ပန့်ကတဲ့ဆုံးဖြတ်ချက်တရားကိုချက်မှတ်ပြီးမိသူတွေဟာတရားမျှတတဲ့အခွင့်အရေးကိုတိုက်ယူတယ်တောင်းယူတယ်ဆိုတာဒီအချိန်မှာပန့်ကတဲ့ရည်တည်မှုမျိုးကိုတော့လှုပ်ဆောင်ဖို့လိုပါပြီတိုက်ပွဲတွေဖြစ်ပွားနေတယ်လို့နိုင်ငံတကာမှလည်းစစ်ကောင်စီရအဖက်ဖက်ကရှုံးနေနေတဲ့အကျွတ်ပြည်သူတွေနဲ့တော်လိုင်းရင်အားစုတွေဝေဝါးသွားစေနိုင်တဲ့လှုပ်ဆောင်မှုမျိုးတွေကိုလှုပ်ဆောင်လာနိုင်တဲ့အနေအထားမျိုးကိုလည်းတွေ့နေရတယ်လို့ KNU ကပြောပါတယ်